Digital လုံခြုံမှု မရှိခဲ့ ရင် email ဆောင်ပို့ဖို့ ဒါမှမဟုတ် application တစ်ခုကို သုံးဖို့ တောင် မဖြစ်နိုင် ပါဘူး ဒီအတွက် အချက်လက်ကို တောင်းပေးရာ data center တွေဟာ လူတွေရဲ့ နေ့စဉ် ဘဝမှာ မရှိမဖြစ် လိုအပ်ချက် တစ်ခု ဖြစ်လာခဲ့သလို ပြင်သစ်ကျွန်းမှာ လည်း ဖြန့်ကျက်ကြီးထွားလာနေတဲ့ data center တွေရဲ့ စွမ်းအင် ပြည့်ဝမှုက ပြိုင်ဆိုင်မှု တစ်ခု ဖြစ်လာခဲ့ပါတယ် ဒီငယ်လာတဲ့ ဖုန်းမြတ်တပြင် တစ်ခု ရဲ့ နောက်ကွယ်မှာ ကျွန်တော်တို့ရဲ့ data တွေကို တူလောင်ပေးဖို့ 24 နာရီပတ်လုံး အလုပ်လုပ်နေတဲ့ 1000 ကနေ 3000 ရှိတဲ့ ကွန်ပျူတာ တွေ တူလောင်ထားရာ ဂိုဒေါင် တစ်ခု ရှိနေပါတယ် လို့ Skyway ကုမ္ပဏီ ရဲ့ ဥက္ကဋ္ဌ အာဂနိုဒီ ဘာမင်ဂန် က ဆိုပါတယ် သူတို့ ကုမ္ပဏီဟာ ပြင်သစ်မှာ data center 4 ခု ရှိပြီး အားလုံးကို ပြင်သစ်ကျွန်းမှာ တည်ဆောက်ထားပါတယ် လျှက်စစ်စွမ်းအင် လိုအပ်ချက်နဲ့ fiber cable သွယ်တန်းမှု များပြားတဲ့အပြင် သဘာဝဘေးအန္တရာယ် နည်းပါးတဲ့ အတွက် ပြင်သစ်ကျွန်းမှာ လိုအပ်တဲ့ အခြေခံအဆောက်အဦ တွေကို တည်ဆောက်ခဲ့ခြင်း ဖြစ်တယ် လို့ Paris Data ရေးရာ Institute က မြို့ပြစီမံကိန်းပညာရှင် CCDK က ဆိုပါတယ် 2021 ခုနှစ် အထိအောင် ရည်ညွှန်းနယ်မြေအတွင်း data center 138 ခု အနက်က ပြင်သစ်ကျွန်းမှာတင် 124 ခု တည်ရှိပြီး အရင်က စက်မှုဇုံနေရာကျယ်ပြောလာတဲ့ မြေလွတ်မြေရိုင်း တစ်ခုကို ဈေးသက်သက်သာသာနဲ့ ရရှိခဲ့တဲ့အတွက် Saint Dennis ကုမ္ပဏီဟာ ဥရောပမှာ ပထမဆုံး data တူလောင်မှုကို စတင်ပြုလုပ်ခဲ့တယ်လို့ Mrs. DK က ဆိုပါတယ် data တူလောင်မှုမှာ ကမ္ဘာထိပ်တန်းကုမ္ပဏီတစ်ခုဖြစ်တဲ့ Interxion ကုမ္ပဏီဟာ ပြင်သစ်မှာအကြီးဆုံး data center တစ်ခုတည်ဆောက်ဖို့အတွက် 9 ဟက်တာ ကျယ်တဲ့ လာကိုနာမြို့က ခီးသည်တင် helicopter စက်ရုံနေရာတစ်ခုကို ဝယ်ယူဖို့ ကမ်းလှမ်းခဲ့ပါတယ် စက်တင်ဘာလမှာ American ကုမ္ပဏီတစ်ခုက Euro 1 billion ကျော် ယင်းနှိမ့်မြုပ်နှံမဲ့ ပထမဆုံး mega complex အဆောက်အဦကို တည်ဆောက်သွားဖို့ ရှိနေတယ်လို့ 2020 ခုနှစ်က Aubervilliers မြို့မှာ သူ့ရဲ့ ပထမဆုံး data center ကို တည်ဆောက်ခဲ့တဲ့ Mr. Kokio က ဆိုပါတယ် သူ့ရဲ့ အဓိကဖောက်သည်တွေကတော့ Facebook, Twitter နဲ့ Tinder စတဲ့ American ရဲ့ ဆက်သွယ်ရေးနည်းပညာကဏ္ဍက ထိပ်တန်းကုမ္ပဏီကြီးတွေအပါအဝင် ပြင်သစ်ကုမ္ပဏီအချို့နဲ့ တက်တိုတွေလည်းပါဝင်တယ်လို့ သူက ဆိုပါတယ် digital သုံးစွဲမှုမြင့်လာတာနဲ့အမျှ အထူးသဖြင့် ဆက်သွယ်ရေးကဏ္ဍသုံးပစ္စည်းတွေနဲ့ ဉာဏ်ရည်နုနည်းပညာတွေဖွံ့ဖြိုးလာတဲ့အတွက် တူလောင်မှုတွေပိုမိုလိုအပ်လာခဲ့ပါတယ်Un data center, c'est un entrepôt dans lequel on y stocke des. ကျွန်တော်တို့ 19 ရာစုမှာတော့ ဘူတာယုံတွေ စောက်ခဲ့ကြတယ် 20 ရာစုကျတော့ အဝေးပြေးကားဝင်းတွေနဲ့ လေဆိပ်တွေ စောက်ကြပြန်ရော အခု 21 ရာစုမှာကျ cable network နဲ့ data center တွေ တည်ဆောက်ဖို့ဖြစ်လာတယ်လို့ ပြင်သစ် Interxion ကုမ္ပဏီရဲ့ ပိုင်ရှင်က သုံးသပ်ပြပါတယ် ဒီအတွက် လျှက်စစ်ဓာတ်အားလိုအပ်ချက်က အကန့်အသတ်ဖြစ်လာမယ်လို့ ပြင်သစ်ကျွန်းရဲ့ data center တည်ဆောက်မှုလေ့လာရေးအဖွဲ့ရဲ့ ဒါရိုက်တာ CCDK က ဆိုပါတယ် digital လုံခြုံမှုဟာ ကျန်းမာရေးကဏ္ဍအပေါ်မှာလည်း သက်ရောက်မှုရှိလာနိုင်တယ်လို့ လျှက်စစ်မီးပြတ်တောက်ချိန်မှာ generator တွေမောင်းဖို့အတွက် လောင်စာဆီတူလောင်မှုတွေ လျှက်စစ်သံလှိုင်းတွေနဲ့ လေအေးပေးစက်တွေရဲ့ စူညံသံတွေကို ရည်ညွှန်းပြီး မြို့ပြပညာရှင်တွေက သုံးသပ်ကြပါတယ် 2015 ခုနှစ်မှာတော့ လူနေ area အတွင်း Interxion ကုမ္ပဏီရဲ့ data center ဆောက်လုပ်ခွင့်ပြုခဲ့တဲ့အပေါ် လာကိုနာက မြို့ခံတွေနဲ့ သဘာဝပတ်ဝန်းကျင်ထိန်းသိမ်းစောင့်ရှောက်ရေး Arbession 93 ကကန့်ကွက်ခဲ့တာကြောင့် ခွင့်ပြုမိန့်ကိုပြန်လည်ရုပ်သိမ်းပေးခဲ့ရပါတယ် အခုလည်း PCF အုပ်ချုပ်ရေးမှူးက စာသင်ကျောင်းနဲ့လူနေအိမ်ယာတွေဦးစားပေးဆောက်လုပ်ဖို့ရည်ရွယ်ထားတဲ့ လာကိုနာမြို့ A86 မြေနေရာမှာ mega center တည်ဆောက်နေခြင်းအပေါ် ဝေဖန်မှုတွေရှိနေခဲ့ပြန်ပါတယ် data center ဆိုတာက 1000 ဒါမှမဟုတ် 3000 ရှိတဲ့ ကွန်ပျူတာတွေထားတဲ့ တူလောင်ရုံတစ်ခုဖြစ်ပြီး ခမရတို့ဖုန်းတွေရဲ့နောက်ကွယ်ကနေအလုပ်လုပ်ပေးပါတယ် ခမရရဲ့နေ့စဉ်ဖြည့်သွင်းနေတဲ့ data တွေကို သိမ်းဆည်းတွက်ချက်ပေးဖို့ 24 နာရီမရပ်မနားအလုပ်လုပ်ပေးနေတဲ့ data center တွေကကွန်ပျူတာတွေကြောင့် ခမရရဲ့ဖုန်းကအလုပ်လုပ်နေတာပါလို့ Skyway ကုမ္ပဏီရဲ့ ဥက္ကဋ္ဌ အာဂနိုဒီ ဘာမင်ဂန် က ဆိုပါတယ် data center ဆိုတာကအနာဂတ်ရဲ့ဘဏ်တိုက်ပါ data တွေကတန်ဖိုးကြီးသလို data center တွေကအဲ့ဒါတွေကိုသိမ်းဆည်းပေးပါတယ် အဲ့ဒီထဲက data တွေရဲ့လုံခြုံရေးတာရှည်ခံရေး အရန်သိမ်းဆည်းရေး တွက်ချက်ရေး ဖြန့်ဝေရေး စတာတွေအတွက် အာမခံပေးထားပါတယ် data ဆိုတာကဒီကနေ့ခေတ်လိုအပ်ချက်ရဲ့အရာရာပါပဲလို့ သူက ဆိုပါတယ်